ဒီစစ်မှုထမ်းဥပဒေကတရားဥပဒေမဟုတ်ပါဘူး။ဒီဘာဖြစ်လို့ဆိုတော့ဒီအကြံဘက်စစ်ကောင်စီကထုတ်ပြန်တဲ့ဥပဒေကမတရားတဲ့ဥပဒေ။သူတို့မှာထုတ်ပြန်ကိုဒီဥပဒေပြဋ္ဌာန်းပိုင်ခွင့်အမိန်အာဏာလည်းမရှိပါဘူး။ဒါကြောင့်ဒီဟာ illegal ပေါ့နော်။သူတို့အနေနဲ့အကြံဘက်စစ်ကောင်စီကအစအစအရာစိတ်ဓာတ်ကောလူအင်အားချိန်ညှိနေပြီးတော့ပြိုကွဲနေတဲ့အချိန်မှာသူတို့တွေရဲ့အင်အားပို့ပြီးတော့ပန့်ပိုးပေးနိုင်ပွဲတို့ယူဆပြီးတော့သူတို့နောက်ဆုံးလုံးမလို့ရလုံနေတဲ့ဟာပေါ့နော်ဒီဟာကမတရားတဲ့ဟာအကျန်းဖတ်စစ်ကောင်စီဟာပြည်သူလူလူငယ်တွေကိုပုံမှုအကျန်းဖတ်ဖို့အတွက်လှုပ်လာတာပြင်းပြကြတာပုံမှုများဖို့အတွက်သူရည်ရွယ်ပြီးလှုပ်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့မျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်တွေပူးတွဲပြီးတော့ဒီဟာမတရားဥပဒေအကောင့်ထဲမဖော်နိုင်အောင်ကျွန်တော်ပြင်းပြထန်ထန်တိုက်ပွဲဝင်သွားမယ်ဒီဥပဒေမတရားဥပဒေကိုအကောင့်ထဲပို့ဖို့အတွက်ရန်တရားတွေပြက်ပြဲသွားပြက်ပြားသွားအောင်ကျွန်တော်တို့ပြင်းပြထန်ထန်လှုပ်ဆောင်သွားမှာဖြစ်တယ်ပြည်သူလူထုတရားလုံးအနေနဲ့ဟာပူးပေါင်းဆောင်ရွက်ကြောက်ဖို့လိုတယ်ကျွန်တော်တို့ဒီမတရားဥပဒေနောက်ဒီရန်တရားတွေပြက်ပြောင်းအောင်ဒီရန်တရားမှာပူးပေါင်းဆောင်ရွက်မှုမလွတ်ဖို့အတွက်သတိပေးခြင်းနဲ့ဘာဖြစ်လို့ဆိုတော့ဒီဟာအကျန်းဖတ်သမားတွေရဲ့အကျန်းဖတ်မှုကိုပူတွဲဆောင်ရွက်တဲ့ဟာဥပဒေကိုချိုးဖောက်တာအတွက်အရေးယူဖြစ်ပေခါမှာဖြစ်တယ်။တရားဥပဒေကအရေးယူဖြစ်ပေခါမှာဖြစ်တယ်။ဒီလိုမျိုးလူငယ်တွေကဒီကျွန်တော်ຫນွေဥတော်လိုင်းကြီးကလူငယ်တွေပြည်သူထုဥဆောင်တဲ့ຫນွေဥတော်လိုင်းကြီးဖြစ်တယ်။လူငယ်တွေကမှန်တော်နဲ့မှားတာကိုသိတယ်။အမှန်တရားဘက်ကရက်တဲ့ရမှာလူငယ်တွေမလိုအပ်တဲ့ပုံမှုပြီးတော့စိုးရိမ်ကြောင်ကြောင်မှုတွေမဖြစ်ဖို့လည်းအရေးကြီးပါတယ်။ဒါမဲ့လည်းလိုအပ်ချက်တွေကိုပြင်ဆင်ထားရမယ်။နောက်လိုအပ်တဲ့အကောင်မှာကျွန်တော်တော်လိုင်းအင်အားစုတွေရဲ့နေမြေတွေရှိပါတယ်။လိုအပ်သလိုကူညီဆောင်ရွက်ပေးဖို့လည်းပြင်ဆင်ထားမယ်လို့ပြောကြားခြင်းပါတယ်။ကျေးဇူးပါ။